မင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ရောက်ရှိနေတာကတော့ကနုကမာမြားကိုအနုပညာလက်ရမြောက်သောပစ္စည်းများအဖြစ်ဖန်တီးကထုတ်လုပ်ရောင်းချလျက်ရှိတဲ့ကန်နမာကနုကမာဆိုင်ပဲဖြစ်ပါတယ်ဘယ်လိုအနုပညာမြောက်တဲ့ပစ္စည်းများကိုရောင်းချလျက်ရှိတယ်ဆိုတာကတော့ကျွန်တော်နဲ့အတူဝင်ရောက်လေ့လာကြည့်လိုက်အောင်လားခင်ဗျာ ကန်နမာ ကနုကမာ အနုပညာလုပ်ငန်းသည် မြန်မာနိုင်ငံ၏ နယ်မြေကြီး ပလဲများ ထွက်ရှိရာ ဘိမ်းမြို့ရှိ ကမာကောင်များ အား ကုန်ကျဲအဖြစ် မှာယူပြီး မြန်မာ လက်မှု အနုပညာလုပ်ငန်းများ အား ဖန်တီး ပြုလုပ်၍ နိုင်ငံတကာသို့ တင်ပို့ ရောင်းချလျက်ရှိသော ရန်ကုန်မြို့၏ ပထမဦးဆုံး လုပ်ငန်းတစ်မျိုးပင်ဖြစ်ပါသည် အမောရုဆိုင်ကကုန်ပစ္စည်းတွေထူးခြားချက်ကိုသိကြပါရခင်ဗျ။အဓိကကမာကုန်ညံကောင်းရွေးချယ်မှုနဲ့ပြုလုပ်ထားတဲ့အတွက်ကြောင့်မို့လို့ပင်ကိုယ်တဘာဝအရှောင်ကမီးရောင်ခန့်နိုင်အားရှိပါတယ်။ရိုရှင်းတဲ့ဒီဇိုင်းလေးတွေကိုခင်မီစံတက်တက်နည်းပညာနဲ့ပေါင်းစပ်ပြီးတော့ပြုလုပ်ထားတဲ့အတွက်ကြောင့်မို့လို့ဝယ်သူကိုပိုပြီးဆွဲဆောင်မှုရှိပါတယ်။အဲ့ဒီအချက်ကကျမတို့ဆိုင်ရဲ့ထူးခြား
ကျွန်တော်တို့ရဲ့ဒီမြန်မာနိုင်ငံကြီးနယ်မြေကြီးပလဲများထွက်ရှိရာကမာချက်ကိုအသုံးပြုပြီးတော့ပမှုပညာရှင်တွေနဲ့မြန်မာမှုဒီဇိုင်းမျိုးစုံကိုလည်းထုတ်လုပ်ရောင်းချနေပါတယ်။လက်မှုပညာပြည့်တဲ့အတွက်ကြောင့်မို့လို့ပြုလုပ်တဲ့ပစ္စည်းတွေမှာတော့အမှုပညာစံသွင်းရေးအမှုစိတ်ပေါင်းတည်တည်ချာချာပြုလုပ်ရပါတယ်ရှင်။ အမားတို့ဆိုင်ရာကုန်ပစ္စည်းတွေကိုဘယ်နိုင်ငံတွေကိုမြန်မာအဓိကထားပြီးတင်ပို့ရောင်းချပါလဲခင်ဗျ။အဓိကတင်ပို့ရောင်းချတဲ့နိုင်ငံတွေကတော့ဂျပန်နိုင်ငံ၊ထိုင်းနိုင်ငံ၊ကနေဒါနိုင်ငံ၊ပြင်သစ်၊ဂျာမနီ၊ကိုရီးယား၊တူရကီနဲ့အီတလီတို့ကိုတင်ပို့ရောင်းချပါတယ်။အများကြီးပဲနော်။အဲဒါဆိုတော့သူတို့နိုင်ငံတွေရဲ့လိုအပ်ချက်၊ကြိုင်းတဲ့သက်မှုတွေပေါ်မှာရောအမားအနေနဲ့ဘယ်လိ
ပြီးတော့ဒီလိုမျိုးအဆုံးပြစ္စည်းတွေကိုထုတ်လုပ်ပေးပါတယ်။ကျွန်မအခုလက်ရှိလုပ်နေတဲ့အလုပ်ကိုအမြင့်ပညာတင်ရလို့ခံယူထားပါတယ်။ဒီလုပ်ကိုပဲလုပ်လို့ပါ။ဟိုမိမိရဲ့လုပ်ကိုလေးစားတန်ဖိုးထားမှုရှိရမယ်။ဖြစ်ပေါ်လာတဲ့အခက်အခဲတွေကိုလည်းမဆုံးမညစ်ဆွဲနေတီးခန့်စေနေကြိုးစားမယ်ဆိုလို့ရှိရင်အောင်မြင်မှုရရှိလာမှာကတော့အေကံမလွဲပါပဲရှင်။ ကမ္ဘာကွန်ဆိုတာအမှန်တကယ်တော့အဆုံးပြပစ္စည်းလေးတစ်မျိုးပါအခုလိုမျိုးအဆုံးပြပစ္စည်းကိုအနုပညာနဲ့ပေါင်းစပ်လိုက်တဲ့အခါမှာတည်သက်လပ်ပဒီဇိုင်းစမ်းသပ်တဲ့အနုပညာလက်ရာပစ္စည်းများထွက်ပေါ်လာပါတယ်။ပုံမပြီးပြည့်စုံတဲ့သတင်းချက်လက်များကိုရယူခြင်းနဲ့ဆိုရင်တော့ www.bangkokbank.com/idealcanoe ကိုကလစ်ကလေးတက်ချက်သာနှိပ်လိုက်ပါခင်ဗျာ။ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။